啊，这种不是你开始要多少嘛？多？没有。ကျင်တဲ့တက္ကသိုလ်ပုံစံကိုမင်းတို့ကိုယ်တိုင်ဖန်တီးလို့ရတယ်ဆိုတော့မမေ့ကြဘူး။ဟေးအဓိကတော့တက္ကသိုလ်ရဲ့စိတ်ဓာတ်တက္ကသိုလ်ရဲ့နှလုံးသားဝိညာဉ်ပျောက်ပြတ်မသွားဘူးဆိုရင်ဘလို့နေရာမျိုးပါပဲတက်အတက်ဘလို့ပုံစံမျိုးပဲတက်အတက်တက္ကသိုလ်ပါတက္ကသိုလ်ပါပြောချင်လို့သာတို့ရဲ့ကြောင့်တော်မှာကြောင့်တော်ဘာဖြစ်တယ်ရဲ့ပြောစုံနေတွေ့ One plan လို့ဆိုနေရဲ့တဲ့ကိုချင်နေဒီစမှာမတူဆုံးစီမဲ့မတရားနေမြန်အေဘရာမတူမတင်တာတော့လှုပ်ချလိုက်ဆက်ပါရည်ပြည့်တယ်။အော်မင်းရလေအန်ဆိုတော့ကိုပြောပြမှာပေါ့။ဟာမင်းကြီးတော့အန်ဆိုတော့ဆက်ပါရည်ပြောနေတာ။ဒီက7နာရီတည်းမှာ85ချက်တိုင်းတရားမဝင်တော့ဘူးလို့ကြေညာလိုက်ပြီကွာ။ကျောင်းမှာကျောင်းမှာတွေအားလုံးဒီချက်ဒီပရီးလေးပြတ်သွားလို့ပလဲတွေကစိတ်ကလေးအဖြစ်တယ်လို့တမီးတို့ရဲ့ကစိတ်ကလေးအဖြစ်မှာစိတ်ပူတော့မှာတမီးတို့ရဲ့20လုံးလုံးကြုံတွေ့ဖြတ်တန်းခဲ့ရတာတွေတော့ဘာမှစားချက်ပြီးပြောမနေချင်တော့ဘူးငင်ချင်းရငါမျက်ရည်စုံနေတော့
chorine nylone siaro rong a samu tak du so da chang ne ba eco so da da chang ne ba aku min lo khe ma naingan anat chang ni pyan nan twa da a mya yue a da po rong kaung ni de ba